ကဲ Visor Touch ရဲ့ unofficial smartphone ပတ်2ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗျဒီနေ့မှာကျွန်တော်က mini phone တိတိလေးတွေကိုသဘောကျတဲ့သူတွေအတွက်ကို Vivo ရဲ့ X200 Pro Mini ဆိုတဲ့ဖုန်းလေးကိုကျွန်တော်မိတ်ဆက်ပေးမယ်ဒီဖုန်းလေးကိုကျွန်တော်စမ်းသုံးခဲ့ရတဲ့အချိန်တွင်းမှာရခဲ့တဲ့ experience တွေကိုပြန်ပြီးတော့ဖောက်တယ်ချပေးသွားအောင်မလို့ကျွန်တော်နဲ့အတူတူအဆုံးထိကြည့်ကြည့်လိုက်အောင်ဒီနေ့ဗီဒီယိုအတွက်ကျွန်တော်ကို review ယူနေကူညီပေးထားတာတော့လှဲတန်းစမ်းငင်9လမှာရှိတဲ့ကြိုင်လေးမိုဘိုင်းကနေကူညီပေးထားတာပါ second phone တွေကိုရောင်းဝယ်လဲထည့်လုပ်ချင်တဲ့သူတွေအတွက်အခုပြပေးထားတဲ့ကြိုင်လေးမိုဘိုင်းမှာတွားရောက်စုံစမ်းမေးမြန်းဝယ်ယူလို့ရပါတယ်လို့ပြောရင်းနဲ့ပဲကျွန်တော် review လေးကိုစလိုက်အောင်ပထမဦးဆုံးဒီဇိုင်းပိုင်းကတော့အခုနောက်ပိုင်းထွက်ခဲ့ဖုန်းတွေ flash တွေရောကျွန်တော် mirroring တွေရောအားလုံးဒီပါပေါ့နော်သုံးနေကြတဲ့ကင်မရာအဝိုင်းပုံနဲ့ပဲလုပ်ပေးထားတယ်channel ကတော့ဘာတခြားမှမပါဘူးအရှင်းပဲပေါ့နော်အလဲမှာတော့ကင်မရာဝိုင်းပုံပါမယ်ကင်မရာဦးစားပေးဆိုတဲ့အတိုင်းကင်မရာဘက်ကတော့အတော်လေးထွက်တာကိုတွေ့ရတယ်ဘေး quality ဘက်မှာလည်းကန်ရတာကြီးကြီးလေးလေးရှိပြီးတော့ဘေးဘက်တွေကလည်း flat frame ပုံမှာသူအလွိုင်း frame ကိုသုံးမိထားတယ်အလေးချိန်ကလည်း189 gram ဆိုတော့မလေးလုံးပေါ့လုံးမှန်းနဲ့အတော်လေးကန်ရတာ100အဆင်ပြေတဲ့ဖုန်းလို့ပြောရမယ်မီနီလို့တာနာမည်တက်ထားတာပေါ့နော်တကယ်ကကန်ရတာအရင်သေးနေတာမျိုးတော့မဟုတ်ဘူးဖုန်းကိုမကြည့်ဘဲနဲ့ကန်ထားမယ်ဆိုလို့ရှိရင်ကျွန်တော် iPhone တစ်လုံးကိုကန်ထားရတယ်လို့ခံစားမှုလေးပါရတယ်ဘေးဘက် frame ကြောင့်လည်းပါလိမ့်မယ်ပေါ့နော်ဒီဖုန်းရဲ့ display ကိုစမယ်နေရ display ရဲ့လုံးဝဘေးဘက်၄ဘက်လုံးပါပေါ့နော်ကျွန်တော်တို့လုံးဝ symmetrical ကြကြနဲ့အတော်လေးပပလေးကိုမလို့ကြည့်ရအရသာတော်လေးရှိတယ် size ကလည်းသူက 6.31 inches အကျယ်ပဲရှိတယ် LTP ကို AMOLED display ကိုသုံးပေးထားတာ120 Hz refresh ကိုလည်း support ပေးထားသေးတယ်လို့ peak brightness ကလည်း4500 nit အထိရတယ်ဆိုတော့အတော်လေးကို display ဘက်မှာပြည့်စုံတယ်လို့ပြောလို့ရတယ်အဲ့တော့ display fingerprint ကိုလည်းထည့်ပေးရတယ် ultrasonic တော့မဟုတ်ဘူးပေါ့နော် UV optical ပဲဒါပေမဲ့ကျွန်တော်မြန်တယ်ထိပွင့်ထိရနဲ့ပွင့်ရပါတော့ display quality ရဲ့ရုပ်ရှင်ပဲကြည့် social ပဲတုံကာလာလေးတွေတော်တော်လေးဆိုပြီးတော့တောက်နေတာဆိုတော့ဒါကြည့်ရတာမျက်စိရတာရှိတယ် display ဘက်မှာတော့ဘာမှပြည့်ပြောစရာမရှိဘူးနောက်ပြီးတော့သူ့ရဲ့ performance တော့ကကြတော့ဒီကောင်က Dimensity 9400 chipset ကိုသုံးပေးထားတာဒီ chipset ကကျွန်တော်တို့ Snapdragon 8 Elite နဲ့ရှင်ဖတ်မဲ့ chipset ပေါ့နော် performance ဘိုင်းတော့ကတော့ဘာမှစိတ်ပူနေစရာမရှိဘူးဘာလာစိတ်ကြိုက်ကျုံလို့ရတယ်ကျွန်တော် game ဆန်းစော့ကြည့်ထားတဲ့အချိန်မှာလည်းဘာမှအထင်ကောမရှိဘူးပူလားဆိုတော့ဒါဘေး frame ကြီးကတော့ကျွန်တော်တို့ plastic frame မို့တဲ့တရားမို့လို့နည်းနည်းတော့ပူတယ်လို့ခံစားမိတယ်ဒါပေမဲ့ကင်မရအောင်ပူချင်နေတယ်မျိုးမဟုတ်ဘူးဒါမှန်ပူလဲပူလို့ပဲပြောလို့ရတယ်နောက်ထပ်ဒီဖုန်းမှာကျန်းတဲ့အပိုင်းကကင်မရာပိုင်းပေါ့နော်ဒီဖုန်းမှာနောက်ကျောဘက်မှာကကင်မရာ3လုံးပါတယ်50 megapixel main camera ရဲ့ပြီးရင်50 megapixel ultra wide ရဲ့50 megapixel periscope telephoto lens ရယ်ဆိုပြီးတော့ဒါ3လုံးပါတယ်ပေါ့နော် size နဲ့လည်းဒါ collect လုပ်ထားရဆိုတော့ဒါ size ရဲ့ fader တွေအစုံပါတယ် portrait ဘိုင်းတော့ကိုလည်းတော်လေးအားရဖို့ကောင်းတယ် 23mm 35mm 50mm 85mm နဲ့ဒါ 100mm ဆိုပြီးတော့ focal lens တွေထည့်ပေးထားတာကတော်လေးကိုမိုက်တယ် color ဘိုင်းတွေ dark field တွေရတယ်အတော်လေးတည်သက်ဖြစ်နေတာကိုတွေ့ရတယ်ပေါ့နော်ပြောနေကြတယ်ကျွန်တော်ရိုက်ထားတဲ့ပုံလေးကိုကြည့်ပြီးတော့ဘယ်လိုနေသားရှိလဲကြည့်လိုက်အောင်audio ဘိုင်းတော့ကလည်း stereo speaker ကိုသုံးမိထားတယ် mini ဆိုပေမဲ့အတန်ထွက်က mini တော့မဟုတ်ဘူးအတော်လေးကိုကျယ်တယ် bass sound တွေကအစားတော့ကျွန်တော်အတော်လေးကြည်ပြီးတော့အတန်ထွက်အတော်လေးကောင်းတယ် audio ဘက်မှာလည်းအတော်လေး so good တယ်လို့ပြောလို့ရတယ်ပေါ့နော် battery ဘက်မှာဒီဖုန်းသေးလေးမှာပေါ့9900 mAh ကိုထည့်ပေးထားတယ်အတော်လေးခံတယ်ဒီဖုန်းကျွန်တော်လက်ထည့်ရောက်ခြင်းမမရကျွန်တော် battery 85% ဟိုမှာကျွန်တော် wifi ချိတ်ပြီးတော့ကျွန်တော် app တွေ down တယ်ပြီးကျွန်တော်တခြားတော့လုံနေပြီးတော့ပြန်လာကြည့်တဲ့အချိန်မှာလည်း app တွေလည်းအကုန် down ပြီးသွားပြီapp တွေလည်းပြီးသွားပြီပေါ့နော်အဲ့ဒီချိန်မှာအဲ့ battery percent က 85% နေမကြသေးဘူးဆိုတော့တော်တော်လေးအားခံတယ်လို့ပြောရမှာပေါ့နော်အားပြန်တင်ဖို့တော့ကလည်းဒီကောင်မှာ90 watt fast charging support ပေးထားတယ်ပြီးတော့30 watt wireless charger ကလည်း support ပေးထားတယ်ဆိုတော့ဒီဘက်မှာလည်းဘာမှအထွန်းတက်နေကြတော့မရှိဘူးဆိုတော့ conclusion ပြန်ချမယ်ဆိုရှင်ကိုလူတို့က mini phone တွေကိုလည်းကြိုက်တယ် screen size ကြီးရဲ့ phone တွေတဲ့100ကိုင်းလို့ကောင်းတဲ့ phone တွေကိုပို့သဘောကျတယ် camera performance battery audio ဘိုင်းလုံးဝ all rounder share မ share ဖြစ်နေရမယ် Vivo ရဲ့ 8 series fan လည်းဖြစ်တယ်ဆိုရင်တော့ဒီ phone လေးကလည်းမခေဘူးလို့ပြောရနေပဲကျွန်တော်ရဲ့ review video လေးကိုဒီမှာအဆုံးသတ်လိုက်ပါတယ်ဗျ
အဆုံးထိကြည့်ရှုအားပေးကြရတဲ့ကျွန်တော်ဘဝတူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနဲ့ပဲနောက်ထပ်အစီအစဉ်တွေနဲ့အတူပြန်လာခဲ့ပါဦး